အားလုံးမင်္ဂလာပါဒီနေ့ Microsoft Office Excel ပေါ့နော်2016ထဲမှာ mathematical functions တွေထဲကformula တွေအကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ် rounddown roundup ဆိုတဲ့ formula လေးတွေဖြစ်ပါတယ်နော် mathematical functions ထဲကဖြစ်တဲ့ round ရယ် rounddown ရယ် roundup ရယ်ဆိုပြီးတော့၃မျိုးရှိတာပေါ့နော်အဲ့မှာဆိုရင်ဒီမှာခဏတွေကတော့ဒီမှာသူဒါကတော့မိမိတို့တင်ဖို့ကိုထားချင်တဲ့ပုံစံမျိုးလေးတွေထားလို့ရပါတယ်ဒါကိုလေ9 9 10 5 6ပဲထားတာဘာပဲထားတာပေါ့နော်ဒီနေရာမှာနော်မိမိတို့ထားလို့တဲ့ number လေးတွေကိုရိုက်ထည့်ပြီးတော့အသုံးပြုမယ်ဒါကတော့ formula ဖြစ်တယ်နော် formula equal round formula v3, 0ဝင်ပေးပေါ့နော်ပြီးရင်ဒါကတော့ result သူရဲ့ result လုံးမဲ့နေရတယ်နော်result အဖြစ်ထွက်မဲ့နေရတယ်ဒါဆိုရင်ဒီ formula နဲ့တွက်ပါမယ်9 9 10 5 6ကို round formula နဲ့အသုံးတွက်ကြည့်ပါမယ်နော် round formula တွက်မှာဖြစ်တဲ့အတွက် equal round ro und round ကို double click နှိပ်တယ်နှိပ်ပြီးတော့သူ့ပေါ်လာပြီဆိုရင်တော့ဒီနေရာမှာ number ဆိုတော့ဒီနေရာမှာရှင်းတယ် b7 ပေါ့နော် b7 ကိုနှိပ်မယ်b7 ပြီးရင်တော့သူက comma 0 ခွင့်ပေးပြီးတော့ enter ခေါက်လိုက်မယ်သူကဘယ်လောက်ထိဖြစ်တော့လဲဆိုတော့9 9 10 5 6ဒါကသူဒီအဖြေကိုသူကပြန်ပေးတာပေါ့နော်9 9 10 5 6ဒီနေရာမှာ b3 ဆိုတဲ့နေရာတွေမှာတကယ်တော့ကျွန်တော်တို့က b7 ဖြစ်ရမယ်b7 ဒါလည်း b7 တွေเนาะ formula တွေဒါကတော့ row မတူတဲ့အတွက်သူကပြောင်းလဲနေမှာဖြစ်ပါတယ်เนาะ b7 ဒါတွေကလည်း f ပဲဒါမဲ့ row ကပြောင်းတော့တာဖြစ်တဲ့အတွက် row 3မှာမရှိတော့7မှာပဲရှိမယ်ဒါလည်းဒီလိုပဲ7 f7 ဒါလည်းရော f7 ဒီဘက်မှာ j7 ဒါလည်း j7 ပဲနော်သူကဒီ column ကတော့ဒီ column မှာပဲ j ဆိုတဲ့ column မှာပဲเนาะဒါပေမဲ့သူကဒီဘက်မှာကြတော့ formula row မှာပဲပြောင်းသွားမယ်เนาะ column ကတော့ j ပဲ j column ထဲမှာဆိုတော့မပြောင်းဘူးနောက်ပြီးတော့ number digit ကလည်း7ထဲမှာဆိုတော့မပြောင်းလေဘူးပေါ့เนาะဒါဆိုရင်အခုဒီမှာ formula တစ်ခုတက်ပြီးကြရင်เนาะဒုတိယ formula တစ်ခုတက်ကြည့်အောင်သူကcomma when နဲ့ပေါ့နော် when round formula ကိုတက်မှဖြစ်တဲ့အတွက် equal round round double click နှိပ်မယ်ပြီးရင်တော့အဲ့နေရာမှာဒီဘက်က number ကိုယူမယ် number ဆိုတာဒီဘက်က number ပေါ့နော်အဲ့ဒါလည်း b7 ပြီးရင်တော့သူက comma ပြီးတော့ 1 ပေါ့နော် 1 enter ခေါက်လိုက်တော့သူကဘယ်လောက်ဖြစ်တော့လဲဆိုတော့ဒါသမ4ပေးတာပေါ့နော်56ဒါသမ4ပေးတယ်ကဲတော့ဆိုရင်နောက်ထပ်တွက်ကြည့်အောင်နောက်ထပ် round formula တစ်ခုတွက်မယ် round double click နှိပ်မယ်digit number digit comma 2ဆိုတော့သူကလည်းဘယ်လောက်ပေးလဲဆိုတော့9 9 10 5 6ဒါသမ4ပေးတယ်ပေါ့နော်ပြီးရင်နောက်ထပ်တစ်ခု equal round digit number digitပြီးရင် comma ဒီတစ်ခါတော့ -1 ဆိုတော့သူကဘယ်လောက်လုပ်ပေးလဲဆိုတော့အဲ့နေရာမှာ9 9 10 60ဆိုပြီးတော့9 9 10 60เนาะသူကတိုးပေးသွားတယ်ဒီနေရာမှာကြာတယ်เนาะ -1 တိုးပေးသွားတယ်9 9 10 5 6ဖြစ်အောင်မအောင်9 9 10 60လုပ်ပေးတယ်နောက်ထပ်တစ်ခုက equal
round round digit number digit comma pn -2 enter ခေါက်လိုက်ဒါဆိုရင်တော့ငါကို1000နဲ့100ပြီတော့ငါကိုဒီမှာကျတော့1056ငါကို1000နဲ့100သူကတိုးပေးသွားတယ်ပေါ့နော်ကြက်ဒါဆိုရင်တော့ round down ဆိုတာကတော့သူကဒီ formula ကသူက short တွက်တာကို round down နဲ့တွက်တယ်ဒါကတော့ round ကတော့ပုံမှန်တွက်တာပေါ့နော်သူ formula ကဒီတိုင်းသွားမယ်ကြက်ဒါဆိုရင်တော့ round down formula နဲ့တွက်ကြည့်ပါမယ် equal round down ပြီးရင်တော့ဒီ digit ကိုဝင်မယ် round down digit ပြီးရင်နောက်ထပ်ဒီဘက်မှာဘာလာမလဲဆိုတော့ comma 0 enter ခေါက်မယ်ငါကို105ကြောက်သူကလည်းအဖြေကတူတာပေါ့နော်ငါကို105ကြောက်ပြီးရင်နောက်ထပ် formula တစ်ခုတွက်ပါမယ် round down ပြီးရင် digit f7 comma 1 enter ခေါက်ငါကို105ကြောက်ဒီလောက်ထိအခုထိတော့ဒီမှာဒီနှစ်ခုကတူနေသေးတယ်ဒီမှာငါကို105ကြောက်ငါကို105ကြောက်ဒါသမား4ဒါလေးကတူနေသေးတယ်ကဲနောက်ထပ်တစ်ခုမှတွက်ကြည့်အောင် round down digit ဒီ digit ပေါ့နော်ငါကို105ကြောက်ကိုခေါ်တာနော် number digit လို့နော် f7 ပေါ့နော်ရိုက်ထည့်ရင်လည်းရပါတယ်ပြ comma 2ကဲဒီတစ်ခါတူပါမလားတူပါမလားဆိုတော့လက်စင်နဲ့3ဖြစ်တော့တယ်ဒီကောင်ကလည်းလက်စင်3ဒီ round formula နဲ့ဒီလောက်ထိကိုဒီအထိကိုတူနေသေးတာနော်ဒီမှာလည်းဒီလိုပဲဒီအထိကိုတူတယ်ကဲဒီနေရာမှာတူပါမလား equal round down number digit comma ဘယ်လောက်လဲဆိုတော့ -1 အနောက်ခေါက်လိုက်တော့9910ဖြစ်သွားတယ်ဒီမှာကျတော့9910 60နော်ဒီမှာကျတော့ round down ဆိုတာ short ပြီးတော့ယူလိုက်ပြီပေါ့နော်သူကဒီ formula -1 ဆိုပြီးတော့ short ယူလိုက်တယ်ကဲနောက်ထပ်တစ်ခုတော့ကြည့်အောင်ဒီနေရာမှာ equal round down number digit comma -2 ဆိုတော့ဒီနေရာမှာ short ယူလိုက်ပြီ100တိကိုချော်လိုက်တာဒီနေရာမှာကျတော့9910 ချော်တယ်9910 60မှာ9910 10ချော်တယ်ဒီနေရာမှာကျတော့100တိချော်ပလိုက်တယ်နော်991000ပဲဖြစ်တော့တယ်ဒီမှာ991000နဲ့100ပေါ့နော်ကဲနောက်ထပ် round up ဆိုတာကတော့ round up ဆိုတာကတော့အပေါ်ကိုတိုးလို့ယူပေးမယ်နော်အဲ့လိုမျိုးအပေါ်ကိုတိုးပြီးတော့ usage ရဲ့ formula တွေကိုnumber တွေကို digit တိုးပြီးတော့ usage နဲ့ဆိုတော့ round up formula တွက်တယ်number တွေကို short ပြီးတော့ usage နဲ့ဆိုတော့ round down formula နဲ့တွက်မယ်နောက်ထပ်တစ်ခုက round formula လည်းနည်းနည်းအသုံးပြုလို့ရတယ်များသောအားဖြင့်ပေါ့နော်အဲ့ထင်းမှာမိမိတို့လုပ်ငန်းခွင်ပေါ်မူတည်ပြီးတော့တင်းတော်သလိုမျိုး round formula သုံးမလား round down formula သုံးမလားround up formula နဲ့ပဲသုံးမလားမိမိတို့တင်းတော်မဲ့ formula လေးနဲ့သုံးကြည့်ပါမယ်data ဆိုရင် round up formula သုံးကြည့်ပါမယ် equal sign round up number digit comma 1 or 0 enter ခေါက်ဒါ9910 ဒါကတော့အကုန်လုံးတူတယ် round လေးတူပဲ round down လေးတူပဲ round up လေးတူပဲနောက်ထပ်တစ်ခုသွားကြည့်ပါမယ်round upပြီးတော့ number digit comma 1 enter ခေါက်မယ်ဒါဆိုရင်9910 digit ကိုတူတယ်ဆိုရမလား9910အဲ့ဒါသူက short ယူလိုက်ပြီဒါသမား4ကိုမယူတော့ဘူးပေါ့နော်ဒါသမား4ကိုမယူရမနဲ့9910ဒီဘက်မှာလည်း9910ဒီနေရာမှာသူကဘာဖြစ်တော့ပြီလဲဆိုရင် short ယူလိုက်ပြီဒီကောင်တစ်ခုကဒီကိုတူနေသေးတယ်နော်ဒီလည်းတူတယ်ဒီကောင်မှာကြတော့ round up မှာကြတော့မတူတော့9910 9910 ဒါသမားမယူတော့ဘူးဒီကောင်ကြတော့9910 နော်ကဲနောက်ထပ်2မှာကြတော့
below lamle suro round up round up number digit comma 2 and I call like I go to sing a chop I go to sing a chop get it to need there to Dinia Majaro, Nacho Dama Lisa don't over you there, the Roundup Majaro to a Mijudo, get a -1 Majaro of Similar, Roundup, number digit, comma, -1, and I call like, as I go to say, Chelsea, so do I below Laville, so I go to say Chelsea, Roundup to Rounddown so do I show you like that, Roundup and do you like that. Di ma Roundupဆိုတာသူကငါကို30ပုံမှန်56ဆိုတော့လေးတိုးလိုက်တယ်ဆိုတော့60ငါကို30 60ဆိုပြီးတော့တိုးယူလိုက်တယ်ကဲနောက်ထပ် function တစ်ခုတော့မယ် equal round round up ဒီမှာ round up double click နှိပ်မယ်ပြန် number digit ကိုတော့မယ် comma -2 enter ခေါက်မယ်ဒါဆိုရင်ငါကို1100เนาะအဲ့ဒါကြတော့ဗာနဲ့တူသွားရလဲဆိုတော့နောက်ဆုံးပိတ်ကြတော့ဒီ round formula နဲ့တူသွားတယ်ဗောနော်round formula နဲ့တူတယ်ဒါလေးတွေက round formula ဒါလေးကလည်း round formula နဲ့တူတယ်ဒီကောင်ကြတော့ round down ဆိုတာ short တွက်တဲ့နေရာမှာ round down formula ကိုသုံးမယ်round down formula ကကြောင့်သူကပိုတိုးတာဗောနော်ဒါလို short တာဗောနော်ပိုတိုးလို short အဲ့လိုမျိုးသုံးတဲ့အခါမှာကိုကဘေး formula နဲ့သုံးပြီးတော့ကိုရဲ့လုပ်ငန်းခွင်မှာအသုံးပြုမယ်ဆိုပြီးတော့ကျွန်တော်စဉ်းစားပြီးတော့လုပ်ပေးရမှာဖြစ်ပါတယ်เนาะအဲ့လိုဆိုရင်ဒီ round up formula 3ခုထဲကဒီနားမလဲတာရှင်းရင်လည်းမေးမြန်းနိုင်ပါတယ်เนาะနားလေလေးမျိုးလို့ယူဆပါတယ်ဘာလဲဆိုတော့ကျွန်တော်တို့ဒီမှာ formula လေးရောဒီမှာရေးထည့်ထားပေးတာရှိနေတယ်ဒီဘက်မှာလည်း formula လေးတွေရေးထည့်ထားပေးတာရှိနေတာပေါ့เนาะအဲ့ဒါကြောင့်မလို့အဆင်ပြေရပါစေလို့ဆုတောင်းပါတယ်အဆင်ပြေတာရှင်းရင်လည်းမေးမြန်းနိုင်ပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ် mathematical function တွေက round down round up ကိုနားလည်ကြပါစေ